Che può essere sabato, ovviamente, no? Vale. Che può essere sabato, ma non gli deve sapere pari, poi lui si esce pari, no? Quel mentone non mi può vivere. Blu è l'inviato, quella come va? Che può essere papi? Quando va, ma ho paura di lì, poi mamma sa ma mi lo non gli. Quando va? Quando va? Malla wama ma la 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 wama ดูละบ่าตูละบ่าเนี่ยมาแล้วคุณเนาะยัดชุยตามมาเลยอีเนี่ยบ่ได้ครับเนี่ยครับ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 คร
နဲ့ဟိုဘက် okay ကျန်လိုက်နှမ်းပို့လိုက်မယ်နော်ဟုတ်ကဲ့အခုပြောအခုပို့မှာ1 2 3 ဘာဖို့ပါဘာဖို့ပါအမျိုးမျိုးကြည်ရသည်လားတဲ့အမဝမ်ဖို့ဖြစ်နေရပြန်နော်ဟုတ်ပါဘူးဟုတ်ပါတယ်ပဏာလည်းပါတယ်ဟုတ်ပါဘူးဒါပါကြီးတော့ပဏာဘာဖို့ပါမှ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 ာဘာဖို့
ma 14 ပါလေ ဗျ 14 ပါ 14 맞다 ပါလေ ma 24 ပါ 24 ပါ အဲ့ဒါ လည်း ရပါ တော့ ဒီ 24 အမ် 24 ပါ ဒီတော့ မ တော့ Savage 2 4 2 4 2 4 ma
မတူးဖို့ပါ4 2 4 2စင်ယူပြောပြပါကိုတလီယူမယ်အခုဘိုင်ဘိုင်လာခဲ့ပြန်နော်ဘိုင်ဘိုင်ဆိုမှဆိုတော့အဆင်ပြေတယ်ဗျာ2 4 3 4 2ပါလေဗျာ4 2ပါဆက်ချင်ဒီဘက်ပြီးတော့ကွန်လုံးနဲ့ဘုံမူရံကထုတ်ခိုင်းနေတာနဲ့တဲခွက်ရှိတယ်နော်အိုက်ဆက်တယ်အာတို့ရပါရဲ့ဟောဘောင်းခုတော့ကောင်းများတယ်တဲခွက်ရောအခုရေမက်ပြန်ရေပြတ်မှန်တယ်2 4 2 4 4 4 4 4 3 4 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 4အဲ့တော့ဒီမိုင်းနဲ့ကျွန်တော်လည်းဆရာလေးနဲ့ခလိုက်အာမက4-3ပါ4-3အော့ဆိုပါနော်ဘုံလုံးမပါဘူးမက5-3ဖြစ်သွားပြီနော်มา3 5บา5 3บา5 3บาเมงาลุชิดากုံมาอะเป้นี่ละกะจิโอเคเฮ้ยเด้มาแล้วนะครับโอเคกูนี่5 3เกวยอ่ะมันน่ะยัดชุยดาโลเจอเนาะมา3 5บาโรงเรียนเนี่ยมันก็ผุ่มมาเลยโดนแล้วบัวเนี่ยเราก็เฉยมาเจอเราก็อุ๊ยเฉยเนาะเราก็เบดาบงผีเนาะเราก็3 5นี่ซิเมียวอ่ะบ้าเนี่ยแล้วบัวเนี่ยโอ้ကိုယ်အစင်းကြီးတည်ရဲ့ကျွန်တော်ပိုင်ပါမှာပြောပြတာဗျာနော်ကျွန်တော်ရလာနေကျွန်တော်ယူပြီးလို့ရတယ်ဗျာနော်ကျွန်တော်ပိုင်ပါမှာလာဟိုင်းမိတာလိုက်ဗျာနော်အာဒီတင်းကျွန်မင်းကြီးလည်းရောက်မကတော့5ခုပါမ4 5ပါကဲเนาะအထွက်ရတော့တူတူပဲเนาะခုံးကလည်းတော်တော်ထွက်တယ်ဗျာ5ခုပါโอเคว่ะตามนี้เดี๋ยวยัดชุยดาลงเลยเนาะอัพกันนี่ช่วยอู้รุ่นญาติ6ไหนขึ้นมาก่อนนะดูดิแกม้อเลยป่ะมาเลยโหนะโอ้ยังว่าจะใช้มาตะเกียวเออยังโทรมาจริงๆโมยบ่ได้มาไปบ่5 4โอ้บาเลยกูนี่แค่แค่จะหลบไปครับဘယ်လိုလဲခုလည်းခတ်တယ်ကျွန်တော်တို့ဘာမှမလုပ်ဖြစ်သေးဘူးဘယ်လိုလဲဘယ်လိုလဲလုံးနဲ့မနှက်ပြန်ကြဖြစ်ဖို့များပါလေဗျာနော်ဒီနေ့ကတော့တို့ခီးသွားတာနည်းနည်းလေးဝေးနေလို့ဗျာကြီးရဲ့ခါပြင်းဖိုးတော့မှုပဲလို့လားကြီးရဲ့နင်းလားမဖိုက်စစ်ပါဖိုက်စစ်ပါကဲဒီဘွဲပြီးတော့တော့ပယ်ဝဲလေးရှိသေးတယ်ဗျာနော်5 over ပါလားနော်အမတူ5 over ဝင်လဲဝင်လဲဟောမစစ်5ဖြစ်သွားပြီဗျာနော်ဟုတ်ကဲ့ကျွန်တော်မသိဘူးနော်ဘုန်းနေပါစစ်5 6 5ဟုတ်ကဲ့ဒီပါဗျာပြန်ဝဲရကျွန်တော်တို့တကယ်တော့ဘွဲပြင်းတော့ညာခုတင်ပါဘူးမ5 6ပါမျက်နှာငင်းနေရပါဘူး
那是派吧。红红的龙来呢，亚裔红红的，他们很漂亮，漂亮。那拍戏吧，拍戏的，拍戏的买别个。这帮子呢，五毛一米，盖别个。好给吧，那几位吧，那胡老的没压的有点贵。那个地方嘛，啊？哎，那边。哎，开的我的。你这有啊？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 你那是拍吧，拍摄吧。我爷爷玩一个。给朋友玩嘛边喏，给几多钞嘛吧边。那就是二皮多一个喏，二多三皮龙八万一个。我们那边有。他们都在工作的，好像没事。啊，给你啊啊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 啊哎，班阿里哦，不要班阿米阿里了。哎，班阿里哦，不要班阿米阿里了。哎，班阿里哦，不要班阿米阿里了。给台湾了，我们那边睡觉的就多一点呢。那伊在他那，我们那边睡的睡的可能还不错。好吧，那台湾我们那边。台湾也睡得多，就可能还不错的。台湾也睡得吧嘞。啊，有啊，那没有。你往那边比较偏的。别的东西了。啊，那个。那我也不保护你了，不知道我也查完了。
ไอ้เด็กมันมาไปดูไม่ทําเป็นก็ไม่เอาเกียร์เลยพ่อไอ้เด็กพ่อเจ๊ดูว่าเป็นเป็นมาไปดูว่าจ่ายเลยไม่เอาทีนี้จ่ายไอ้นี่จ่ายเลยไม่ได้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 จ่ายเลย
ပါစတယ်အောင်ပိတ်ထားတယ်တဲ့ဟိုဘာလို့ပြန်လဲဝယ်ရင်းနေမှာဘန်းနေပွင့်တာပါခင်ဗျာဟုတ်ကဲ့အပိတ်ထားပါဦးဗျာနော်ဘူးဘူးပိတ်ရတာပြင်းနေမှာဘန်းနေပွင့်နေမှာဟုတ်ဘူးမူးနေတာဟိုကူပါမာမာဟိုကိုနေဟိုကရောက်လာမူးလာကန်နေရတယ်ဘာရတဲ့ဘာဆိုးနေတာငါမနှောင်ကြောက်ရောက်မယ်တောင်းပြောတယ်ငါဝင်ပါလေကိုကြီးကငါ့ဘက်ငါ့ဘက်မပါနေတော့မေးကြည့်ဦးမေးကြည့်လိုက် ဒီဘက်ပြင်တော့ကိုအောင်တို့အတက်ပဲရှိပါနော်။ဒီဘက်ပြင်တော့နော်ကိုအောင်တို့တက်ပဲရှိပါရဲ့ဗျ။ကကြီးစားပေးမပါဘူးလားဆိုတော့။ပါ။ကကြီးမထိုးတော့မတိဘူးဗျာနော်။ပါတော့ပါပါဗျာ။ကကြီးစားပေးမပါဘူး။ပါတယ်။ပါပါတယ်ဗျာနော်။ဒီနေ့နားကြည့်တယ်ဘာလို့လဲ။ဒါလို့ဖြစ်တယ်တော့။ဟုတ်တယ်လေ။ ကွာရှိတာဒီလားကွာရှိတာကြာမယ်တင်ရရှိဘယ်လိုလဲပြင်ထိုင်းနေတယ်ပြင်ထိုင်းမှုလို့လေဟိုကောင်ဘယ်လေးဆိုကောင်လက်ကြီးလေးတော့လို့ပို့တော့စီးမကောင်စစ်နိုင်ပါကျန်တော့စိတ်ဆိုးပွားရတယ်ပုတ်တယ်ဗျာ มาไนซ์สิบาบ่ไนซ์สิบาบ่ครับครับไอเดียล่ะมาเซนไนบ่าสิเนาะบ่ครับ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 
မစင်နိုင်ပါဘယ်လေရမပေါ့တင်ဘူးလေသူမခေါ်တင်ဘူးလို့အရုပ်ကတော့ပေါ်တင်တယ်အရုပ်ကတော့ဘုမကလာစင်နိုင်ပါဒီအဲ့မတ်တပါတယ်မတ်79ဖြစ်သွားပြီပဲနော်79ဖြစ်သွားပြီနော်မြေလေးစားပြီးပေါ့ပေါ့မတ်79ပါဒါဟိုဒီကြီးရချင်းပဲအားပေးတာအားပေးတာကြီးရချင်းပဲအားပေးတာပေးတာပဲโอเคနောက်တစ်လုံးညီတော့စားရင်တက်ပေါ့တယ်ဗျာနော်မတ်89ဖြစ်သွားပြီဗျ89ပါ89အဲ့လာ11 11 9ပါ S9 ပါ11ပြက်ပါဦးဗျာနော်ရွှေရတာပါမရပါဗျာနော်ကဲမတူ9 all ဖြစ်သွားပြီဗျာနော်မတူ9 all ပါ9 all ပါဒီက9 all ပါတောက်ကလေးရရေပေါ်မှာဝဲလေ
Okay, mac. Dan naik bang. Dan naik bang. Mac dan naik bang. Mac naik jam ah. Eh, kui dia buat apa? Mana dia cuci dah bang? Kamu ini lawan, kamu ini jasim bang. Jasim bang. Okay. ไหนว่าบ้างโอเคคุยคุยอย่างคุยเยอะตลอดคุยอะไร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 คุยอะไ
င်တယ်ဝဲကြီးကပြန်ဖြစ်ပါပြီဗျာနော်ပြောင်းမယ်ဒီပြောင်းမယ်ဖြစ်တယ်လို့ပြောတာတော့မှန်ပါဘူးဒီခဲတော့ခုံးဖို့ခုံးဖို့တင်လိုက်ကွာတင်ခဲတော့မယ်ဒီပြောင်းမယ်ဟာပြောင်းတော့ဒါပဲပြောတာပဲပြူးလေဟာဦးကမှန်တယ်ဟိုလာနေရောဟိုကနေပြောတရားပြရနေလားလေမင်္ဂလာ11 9ပါဟုတ်ကဲ့ရောက်ဘာကြီးပိတ်နေပြောနေကွာရောဟာပုံမှန်ပြောနေရဲ့ဘာကြီးပိတ်ပိတ်နေဟာလို့ကပ်ပြုနေမြဲငယ်ကြောက်ကြနေဘယ်နေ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 တာဟာလို့သုံးတာလဲတော့မြဲဘယ်ဘုံဘေးရေလို့ဆက်ပြောပါတော့ဘာလို့ဒီနာရိုးရဲ့လေကြလို့ဟေးဟေးမလား11 9မှာဒီကိစ္စကြောင့်အဲ12 9 2 right ရောနော်12 9မှာမ12 9မှာပေါ့မှာလုံးမှာပြင်းတော်ရမှာဒီလိုနဲ့ပြင်းအောင်ခင်းလိုက်လို့ပြင်းပြင်းရမင်းသားငါကြိုးလိုက်တယ်မိကတော်ရင်ငါပြင်းထားနေမယ်ရောရှိတယ်ခင်ဗျားပြောတယ်မလို့ဟောအကုန်ဒိုင်လောက်တာခင်ဗျားအော်တယ်မလို့ဘေးကနေကြားတယ်ကြားတယ်ခင်ဗျားလိုင်းကြားလာဘိုင်းတက်မလို့ပေါ့ပြီးတော့ခင်ဗျားအတိဒါရက်ကျေပြောင်းကြက်ကြက်အားဒါမှမဟုတ်ဒီကြားရင်းနေနေနေဒီလုံးကြီးကဘုံဘုံနေတယ်ပြီးတော့ပြောင်းတယ်ဟုတ်ကဲ့ပါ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 ဟ
4011မှာ4011မှာလေဗန်ပိုတီပါเดบิวต์โบดี้เอามาเลยโบดี้11มาโบดี้เนี่ยได้ๆเต็มแล้ว40บาทครับเนาะပုံကြီးကပိုက်တွဲရတယ်40 level မှာဒီတွဲပါ40 level ကြီးလိုက်ဘောင်းနေပုံကไปเนาะแล้วไปด้วยมาแล้วไปด้วยมาไปด้วยมา
့ဦးဘက်မိမကျွန်တော်မှမရှိလို့ရပြန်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 ဒီတော့ကျွန်တော်ကတော့မာဆာမာနဲ့မစ္စတာဟောရယ်နော်။ကျွန်တော်ကတော့တော်ဝဲရှိရပွဲလို့စက်ကွင်းမိရတယ်နော်။အားလုံးကနိုင်ရှယ်လီနဲ့ညီပေးကြရတယ်နော်။တော့မမေ့ပါဘယ်နည်းပြီးနေတော့မသိသေးဘူးဗျ။ကျန်တဲ့ဘူးကြပါလား။ကျန်တဲ့ကျန်တဲ့ကျန်တဲ့အားလုံးကလိုက်ချဝင်လေးပြုတ်အောင်ဗျာနော်။နောက်တော့ဆက်လွှင့်မိပါမယ်။